အမေရိကန်နဲ့မက္ကဆီကိုနှစ်နိုင်ငံနဲ့ဆက်ဖြတ်ကျော်ပြီးတရားမဝင်ရောက်လာတဲ့သူတွေလက်နက်နဲ့မူရစေဝါမှောက်ခိုးရောင်းဝယ်တဲ့ဂိုင်းတွေကိုတိုက်ဖြတ်ဖို့နှစ်နိုင်ငံပူးပေါင်းဆောင်ရွက်သွားမယ်ဆိုပြီးသဘောတူလိုက်ကြပါတယ်။ဒေသဆိုင်ရာနဲ့ဒီနှစ်နိုင်ငံလုံးနဲ့ဆိုင်တဲ့ကိစ္စရပ်တွေကိုအမေရိကန်နိုင်ငံသားရေးဝန်ကြီးမိုက်ပိုပေယိုကမက္ကဆီကိုနိုင်ငံသားရေးဝန်ကြီးလူးဝစ်ဗီဒေဂရီနဲ့ဒီသတင်းပတ်အစောပိုင်းဝါရှင်တန်ဒီစီမြို့တော်မှာတွေ့ဆုံဆွေးနွေးခဲ့ကြတာပါ။အစောပိုင်းတုန်းကတော့အမေရိကန်ရှေ့နေချုပ် Jeff Sessions ကအမေရိကန်တင်ဆက်ဟာတရားပွင့်ဝင်ရောက်သူတွေအတွက်တော့ဖွင့်ထားမှာမဟုတ်ဘူးဆိုတော့ကိုပဲအလေးပေးပြောဆိုနေတာပါ။ View တက်စလက်တီစာဟုတ်ပေးပို့တဲ့တဲ့ကိုမိတ်သက်စင်ကတင်ဆက်ပေးပါလိမ့်မယ်ရှင်။ American and Mexico နယ်စပ်မှာတရားမဝင်ဝင်ရောက်သူတွေအရင်နဲ့မူရစေဝါမှောက်ခိုးမှုတွေကိုတိုက်ဖြတ်နိုင်ဖို့ American ကယာနဲ့ချီတဲ့လုံခြုံရေးတပ်တွေကိုစီလွှတ်လိုက်ပါတယ်။ရွှေပြောင်းလူသူတွေကားတွေနဲ့အုတ်လိုက်ကြီး Mexico ဘက်ခြမ်းနယ်စပ်ကိုရောက်လာပြီးတဲ့နောက်လုံခြုံရေးတပ်တွေစီလွှတ်လိုက်တာလည်းဖြစ်ပါတယ်။လူဝင်မှုကြီးကြပ်ရေးစစ်ဆေးတာမခံဘဲနဲ့အမေရိကန်ပြည်အောင်စုတွေကိုရွှေပြောင်းနေထိုင်သူတွေဝင်ဖို့ကြိုးစားတာကိုလက်ခံမှာမဟုတ်တဲ့အကြောင်းရှေ့နေကျုပ် sessions ကတင်းလာနေတုန်းကကယ်လီဖိုးနီးယားပြည်နယ်မှာပြောဆိုသွားပါတယ်။ We're here to send a message to the world. ကျွန်တော်နိုင်ငံဒီနဲ့မနိုင်တဲ့ဝန်ထမ်းနေရတဲ့ဖြစ်မျိုးရောက်ခံမှာမဟုတ်ဘူးဆိုတော့ကဘာကိုသိစေချင်ပါတယ်။အောက်လိုက်ကြီးကားရီနဲ့လာနေတာကိုလည်းခွင့်မပြုနိုင်ပါဘူး။ကျွန်တော်နေဆက်မှာလူတွေပြည့်ကျက်နေတဲ့ဖြစ်မျိုးကိုလည်းရောက်မခံနိုင်ပါဘူး။ကျွန်တော်ရဲ့လူဝင်မှုကြီးကြပ်ရေးစနစ်မှာတရားဝင်စည်းမျဉ်းရဆောင်ရွက်မှုနဲ့လူမှုစီမံခိုင်မာမှုတွေလည်းလိုအပ်ပါတယ်။နေဆက်မှာတဲထိုးပြီးတော့နေထိုင်နေတဲ့ရွှေပြောင်းနေထိုင်လူတွေအတွက်ဘာမှဆောင်ရွက်မပေးတဲ့လူဝင်မှုကြီးကြပ်ရေးအပေါ်စာနာစိတ်မရှိဘူးဆိုပြီးတော့ဝေဖန်မှုတွေလည်းရှိနေတာပါ။အမေရိကန်တွင်းကိုဝင်လူတွေရဲ့ရှောက်လွှာစီစဉ်ရေးစနစ်ပုံမြန်စေဖို့အတွက်တရားရေးဆိုင်ရာပုဂ္ဂိုလ်တွေပို့တိုးပြီးတော့နေဆက်ကိုပို့ထားတဲ့အကြောင်းရှင်းလင်းချက် sessions ကပြောပါတယ်။ I have sent 35 prosecutors to the တောင်ပတ်အနောက်ဖက်နေဆက်အထိကိုဆွေးနွေးရှိနေ35ယောက်ပို့ထားပြီးတော့လူဝင်မှုကြီးကြပ်ရေးဆိုင်ရာတရားသူကြီး18ယောက်ကိုလည်းနေဆက်ကိုရွှေ့ထားပါတယ်။အမေရိကန်နဲ့မက္ကဆီကိုထိတ်တန့်တပ်တမန်တွေတင်းလာနေတုန်းကတွေ့ဆုံမှုအတွင်းအမေရိကန်တောင်ပိုင်းနယ်စပ်တခြားလူဝင်မှုကြီးကြပ်ရေးဟာလည်းအဓိကထားဆွေးနွေးသွားတဲ့နေရာတစ်ခုပါဝင်ဖြစ်ပါတယ်။နယ်စပ်ဖြတ်ကျော်ပြီးတော့တရားမဝင်လက်နက်၊မူရစေဝါမှောင်ခိုမှု၊တရားမဝင်လူတွေဝင်ရောက်မှုတွေကိုအမေရိကန်နဲ့မက္ကဆီကိုနှစ်နိုင်ငံပူးပေါင်းတိုက်ဖြတ်သွားမယ်အကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးမိုက်ပွန်ပီယိုကပြောပါတယ်။ရွှေပြောင်းလာသူတွေစွန့်ခွာခဲ့ကြတဲ့အမေရိကတိုက်အလဲပိုင်းနိုင်ငံတွေရဲ့လူနေမှုအခြေအနေတွေကိုတိုးတက်အောင်လဲအမေရိကန်နဲ့မက္ကဆီကိုတို့ပူးပေါင်းဆောင်ရွက်သွားမယ်လို့ပွန်ပီယိုကပြောပါတယ်။Example, we are working with our partners in Honduras, Guatemala. Honduras, Guatemala, and El Salvador, နိုင်ငံတွေတွင်လုံခြုံရေးတိုးတက်ရေးအကြမ်းဖက်မှုလျှော့ချရေးစီးပွားရေးအခွင့်အလမ်းတွေတိုးတက်ရေးနဲ့အကျင့်ပြတ်ခြားစားမှုတိုက်ဖြတ်ရေးတွေကိုလည်းဒီနိုင်ငံတွေကအမေရိကန်ရဲ့မိတ်ဖက်တွေနဲ့အတူလှုပ်ဆောင်နေပါတယ်။မက္ကီမြောင်စုတဲကိုဝင်လို့တဲ့ရွှေပြောင်းသူတွေကမက္ကီကိုနိုင်ငံသားတွေပဲမဟုတ်တော့ဘဲနဲ့မက္ကီကိုနိုင်ငံကလည်းရွှေပြောင်းလူတွေကိုလက်ခံနေရတဲ့နိုင်ငံဖြစ်လာနေတဲ့အကြောင်းမက္ကီကိုနိုင်ငံသားရေးဝန်ကြီးလူးဝစ်ဗီဒီဂါရီကဘာသာပြန်ကနေတစ်ဆင့်ပြောဆိုသွားပါတယ် We need to continue to think about priority ရွှေပြောင်းလူတွေဘလို့ပဲလာလာသူတို့ရဲ့အခြေခံဂုဏ်သိက္ခာကိုဦးစားပေးစဉ်းစားပြီးဆောင်ရွက်နိုင်ဖို့လိုပါတယ်အမေရိကန်နဲ့မက္ကဆီကိုတာဝန်ရှိသူတွေကမကြခင်မှာတော့ဂွာတီမာလာ၊အယ်ဆယ်ဗာဒေါ၊ဟွန်ဒူရက်စ်နဲ့တခြားနိုင်ငံတွေကကိုယ်စားလှယ်တွေနဲ့ဝါရှင်တန်ဒီစီမြို့တော်မှာတွေ့ဆုံပြီးတော့လူဝင်မှုကြီးကြပ်ရေးနဲ့နေဆက်လုံခြုံရေးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးသွားမှာဖြစ်တဲ့အကြောင်းမက္ကဆီကိုနိုင်ငံသားရေးဝန်ကြီးကပြောဆိုလိုက်ပါတယ်ရှင်။